ဟာကူကျွန်တော်ဒီနေ့တောင်တက်တဲ့ခီးစင်မှာဒီတောင်တက်လမ်းလေးอ่ะခင်းယူပင်တော်ကြတယ်ဟိုဖီကိုထရာဗယ်တိုးစ်ကဦးစီးပြီးကြိုပြီးလမ်းလာရှင်းထားတာပါကျွန်တော်တို့နေ့တူကရန်ကုန်မှာနေပြန်มาတာရုံငန်းထဲမှာလုပ်လုပ်နေကြတူတွေအတွက်ဒါအကောင်းဆုံးအစိုက်တစ်ခုပါ Hiking, trekking, exercise load them are pure warm. Tell my legging a few minutes to up. Then lap our new one. How are you? Let you say. Hello, you. 咱俩下午去搞完了。